အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီတစ်ခါလုပ်မယ့် lab က microtik ရဲ့ microtik ရဲ့ VLAN trunk network ကိုကျွန်တော်လုပ်မယ်ပေါ့နော်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်ဒီ microtik တစ်လုံးဝယ်မယ်ဆိုရင် microtik တစ်လုံးရဲ့ဒီအဲ switch router switch တစ်လုံးဝယ်ပြီဆိုရင်ကျွန်တော်တို့က router တစ်လုံးဝယ်ပြီဆိုသူ့ထဲမှာဒီ management ဒါ microtik router လေးပဲသဘောထား management IPU သူက default ဘယ်လောက်ပေးထားလဲ 192.168.88 network တစ်ခုပေးထား 88.1 ပေါ့နော်သူ့ရဲ့ network ကဆိုတော့ဒီထဲမှာသူက port တွေကို bridge လုပ်ပြီးတော့ထည့်ထားတယ်ဒါဆိုနော်ဒါသူ့ရဲ့သဘောတရားပဲအဲ့ဒီလိုမျိုးထည့်ထားတော့ကျွန်တော်တို့ကပါလေတယ်ဒီထဲမှာလာပြီးချိန်တဲ့ကွန်ပျူတာတွေကပါလေ auto connection မိနေတယ်ဒီထဲကိုကျွန်တော်တို့ဒီထဲကချိန်တဲ့ကွန်ပျူတာတစ်လုံးနဲ့ကျွန်တော်ချိန်ပြီးတော့ပါလို့လေအဲ management လမ်းလုံးရင် 88.1 ကိုလမ်းပြီးတော့ဝင်ပေါင်းနေဝင်လိုက်တာနဲ့ဒီ microtik တစ်လုံးကို microtik switch တစ်လုံးကိုကျွန်တော်တို့ configuration လုပ်လို့ရတယ်ဒါသူ့ရဲ့အစ်စ်ဝယ်ပြီးဆိုတာနဲ့ဘယ် microtik router ပဲဝယ်ပဲကျွန်တော်တို့ 88.1 ဆိုတဲ့ network သူ့မှာ default ပါထားပြီးသားအဲ့ဒီ 88 network ကြီးတစ်ခုလုံးကပါလေဒီရှိသမျှပို့တွေအကုန်လုံးကိုပါလို့ထားတယ် bridge လုပ်ထားတယ်အဲ့တော့အဲ့ဒီမှာဝင်ပြီးချိန်လိုက်တာနဲ့ဗာပြီး DHCP က 88 network တွေအကုန်ကြလိုက်မယ်ကြပြီးတော့ကျွန်တော်တို့ကပါလဲ network ကအကုန်လုံးမိမယ် network ကုန်မိမယ်ပေါ့နော်ပြီးရင်ဝင်ပေါင်းနဲ့ connection လုပ်ရင်လည်းကျွန်တော်တို့က 88 ကိုတန်းပြီးတော့မိရတဲ့ဒီ bridge တစ်ခုလုံးကိုကျွန်တော်တို့ microtik router တစ်ခုလုံး installation ကျွန်တော်တို့ configuration လုပ်လို့ရတယ်ပေါ့ဒါ default တပေါ်တရားပေါ့နော်ဒါ microtik pair router ပဲဟိုပဲဒီတိုင်းလာမှာအဲ့တော့ကျွန်တော်တို့ကအခုသူတို့ရဲ့ဒီ lab မှာတော့ကျွန်တော်တို့အဲဘာလုပ်မလဲဆိုရင် management network ကို 85 ထားရမယ်เนาะ management network microtik နှလုံးကိုကျွန်တော်တို့ 85 ထားမယ်ပေါ့เนาะ 85 ထားမယ်အဲဒီဘက်က 85 တော့ 50 ဒီဘက်က 85 တော့ 50-51 ပေါ့เนาะအဲ့တော့သူ့ထဲမှာကျွန်တော်တို့ကဒီခုနလိုမျိုးပို့တွေကမပါထားဘူးအကုန်လုံးကဘာဖြစ်လဲဆိုရင်အာ router mode တွေဖြစ်နေလိုက်တယ်အဲ့ဒါကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင်ပထမဆုံး microtik router ဒီ software microtik router ထည့်လိုက်ပြီးဆိုတာနဲ့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်layer 2 broadcast နဲ့တော့ကျွန်တော်တို့လှမ်းပြီးတော့ဝင်လို့ရတယ်။ဒါပေမဲ့ကျွန်တော် layer 2နဲ့ဝင်ဦးတခါတည်း layer 3 IP management ကိုတခါတည်းထည့်ပြီးတော့ကျွန်တော်တို့ကအာ configuration လုပ်ပြမယ်။အဲ့တော့ဒီဘက်တစ်လုံးကိုတော့ကျွန်တော် command line နဲ့လုပ်ပြမယ်။ VLAN နဲ့ trunk ကို command line နဲ့လုပ်ပြမယ်။ဒီဘက်တစ်လုံးကိုတော့ကျွန်တော် winbound နဲ့လုပ်ပြမယ်။ဒါပေမဲ့နှလုံးစလုံးကိုတော့ကျွန်တော်တို့ကဝင်ကြည့်လို့ရအောင် management IP တစ်ခုပေးထားမယ်နော်။ 85 အဲ့လိုမျိုးပေးထားမယ်။ပြီးရင်ကျွန်တော်တို့ဒီအပေါ်ပိုင်းကကျွန်တော်တို့ဘာဖြစ်မလဲဆိုရင်ဒီအပေါ်ပိုင်းက VLAN 30ပေါ့။ဒီပေါ်ပိုင်းက VLAN 30ပေါ်ပိုင်းက VLAN 30လောက်ထားမယ်အဲ့တော့ VLAN 30အချင်းချင်း communication ဒီ၄လုံးစလို PC 3ရယ် 4 ရယ် 7 ရယ် 8 ရယ်ကအာမိရမယ်အာ internet 6ကပါလဲ trunk mode ဖြစ်ရမယ်เนาะအဲ့တော့ outbound ကကြတော့ကျွန်တော်တို့ဘာဖြစ်မလဲဆိုရင် VLAN 20ပေါ့ outbound ကကြတော့ VLAN 20သူ့ရဲ့ IP ကဘယ်လောက်လဲဆိုရင်ကျွန်တော်တို့က20ပေါ့เนาะသူ့ရဲ့ IP က 192.168.20 အပေါ် IP ကဘယ်လောက်လဲ 192.168ကျွန်တော်တို့က30ပေါ့နော် IIP ပြီးပေးထားတယ်အဲ့တော့ဒီကောင်ကြီးကကျွန်တော်တို့ trunk IP ဖြစ်မယ်ပေါ့နော်ဒီကောင်ကြီးကကျွန်တော်trunk IP ပြီးမယ်ဒီကောင်ကတော့ဒီ ether 6ကကျွန်တော်တို့ဘာဖြစ်မလဲ VLAN 30နဲ့20ကိုတည်ွားတဲ့ trunk IP ဖြစ်မယ်ဖြစ်ပြီးတော့တို့ကဘာဖြစ်လဲဒီအဲဟိုဘက်မှာရှိတဲ့ computer 3နဲ့4နဲ့ communication မိမယ်အဲ7နဲ့8နဲ့လည်း communication မိမယ်အဲ့ဒီ၄လုံး VLAN 30မှာရှိတဲ့ network အချင်းချင်းတွေဘာဖြစ်မလဲ communication မိမယ်အဲ microtik 1နဲ့2နဲ့ကို router နှစ်ခုကိုဗာလဲ communication ကိုချိန်တဲ့ခါကျရင်ဗာလဲ trunk တည်သွားမယ် VLAN 30ရော20ရောတည်သွားမယ်ပေါ့နော်အဲ့တော့ computer ဒီမှာလဲအောက်မှာလဲထိုးလေးလကောက်မယ်အဲ VLAN 20အချင်းချင်း computer လေးလုံးကမိရမယ်အခု loss ဆိုရင်ကျွန်တော်တို့ဘာမှမမိသေးဘူးဘာဆိုတော့ loss တွေက router mode တွေဖြစ်နေတယ်အကုန်လုံး layer 3 interface တွေဖြစ်နေတယ်အဲ့တော့ကျွန်တော်တို့ဘာမှ communication ရမိမှာမဟုတ်သေးဘူးကျွန်တော်တို့ configuration လုပ်ပြီးသွားရင်တော့မိသွားလိုက်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကြည့်အောင်အဲ့ဆိုရင်ကျွန်တော်တို့ဒီဘက်ကိုကျွန်တော်က command line နဲ့လုပ်ပြမယ်အာဒီဘက်ကိုကျတော့ကျွန်တော်ဝင်းပေါင်းနဲ့လုပ်ပြမယ်နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့စမယ်ဆိုရင်လောဆယ်ကျွန်တော် communication အရင်လုပ်ပြမယ်ဒီကောင်နေ communication မမီဘူးဆိုတော့ပြတယ်နော်အဲ့တော့ PC 3ရနေ PC 4ရ7ရ8ရဒီအပေါ်က VLAN 4လုံးကိုကျွန်တော်အရင်ဆုံးပင်းကြည့်လိုက်မယ် VLAN 30ကိုအရင်အကုန်လုံးပင်းကြည့်လိုက်မယ် 3ရနေပြီးတော့အဲ့တော့ IP တွေကဘယ်လိုပေးထားလဲဆို192.168.10.1 10.2 10.3 10.4 အောက်မှာဆိုရင်20.1 20.2 20.3 20.4 အမျိုးပေးထားရနော်အဲ့တော့ကျွန်တော်အာ 192.168.10.2 ကိုပေးကြည့်မယ်မရဘူးနောက်တစ်ခါကျွန်တော်တို့ 10.3 လည်းမရဘူးပေါ့နော်ဒါကျွန်တော်တို့ default configuration ကျွန်တော်တို့ပြီး configuration လုပ်ရင်ရ configuration လုပ်ပြီးသွားရင် VLAN တွေ config လုပ်ပြီးသွားပြီး bridge တွေလုပ်ပြီးသွားပြီး IP တွေပေးပြီးသွားတာနဲ့ဘာပြောရမလဲ communication ကVLAN နဲ့ trunk နေတစ်စင် VLAN ချင်းချင်း trunk နေတစ်စင် communication မိပါမယ်เนาะအဲလေးလည်းမရဘူးပေါ့เนาะဒါသူ့ရဲ့ default အခြေအနေ Okay အောက်က VLAN 20ကိုလည်းပေးပြမယ် V
ีแล้ว20อ่ะ PC 5ก็หนีพี่รออกุ่นแห่พี่ปัดพี่รอเปิ้มญาณเน192.168.20.2 แล้วไม่อยากอู20.3 แล้วไม่อยากอู20.4 แล้วไม่อยากถ้าตู้เยอะเฉยนี่ป่ะเนาะโอเคอ่ะส่วนเราที่มา Microtech Switch 1โอ้สาบีคอมมานด์ไลน์เนี่ย configuration หลบอย่างดีกว่าสาบีแล้วคอมมานด์ไลน์เนี่ยลงเอาล่ะประถมองค์ตู้เยอะ host name โออิงพิมพ์เลยสรุปว่าเราก็ system identity system identity set name ပါလဲ switch 1ပေါ့အဲ့ဒါပြီးပြီးရတာ ਨੇ notepad လေးနဲ့ရေးထားလိုက်မယ်နည်းနည်းလေးအဆင်ပြေအောင်လုပ်မယ်ဥစား number 1ကပါလဲဆိုရင် host name ပေါ့နော် host name change နဲ့ number 2ကကြတော့ vlan assign လုပ်မယ်အဲ့တော့ vlan က vlan နှစ်ခုရှိမယ်ကျွန်တော်တို့မှာအဲ baby vlan နဲ့ baby vlan နဲ့ဆိုရင် id vlan က30ရယ် id vlan 30ရယ်HR VLAN 20ရဲ့ဆိုပြီးတော့ assign လုပ်မယ်โอเค ID VLAN ရဲ့ HR VLAN ဆို assign လုပ်မယ်အဲ့တော့ဒီမှာစပြီအဲ့တော့ loss ရဲ့ကျွန်တော်တို့ကအဲဒီ VLAN ဒီ assign လုပ်မယ်ဆိုရင် command line ရနေပြီးတော့ interface VLAN ဆိုပြီးတော့ကျွန်တော်ဝင်လိုက်မယ်ပြီးတော့ add ပေါ့နော်ဘယ် VLAN ကိုထည့်မလဲဆိုရင် interface က trunk interface ကိုထည့်မယ် trunk interface ကဘာလဲ ether 6က trunk interface trunk interface ပြီးရင်ကျွန်တော်တို့ကအာ vlan id vlan id ကဘယ်လောက်လဲဆိုရင်30ထားမယ် id အတွက်ပြီးရင် name ကိုကြတော့ id လို့ပေးလိုက်မယ် id လို့ပေးလိုက်မယ်တော့ id vlan က vlan id က30 trunk payment interface ရ6 okay နောက်တစ်ခါ hr vlan က20အာ vlan id က20 name က hr လို့ပေးလိုက်မယ် okay အဲဆိုရင် vlan interface ပြီးပြီးသွားရင်ကျွန်တော်တို့ number နဲ့ number 3ရကြတော့အဲ့ဒီအဲ vlan name တွေကိုကျွန်တော်တို့ ip address ပေးမယ်နော် layer 3 vlan interface ကို ip ပေးမယ် layer 3 ip address ပေးမယ်layer 3 ip address vlan interface ကိုပြီးမယ်เนาะ layer 3 ip address vlan interface ကိုပြီးမယ်โอเคအဲဆိုရင်ကျွန်တော်တို့က select ip address ph address address ကကျွန်တော်တို့ပြီးမယ် address ကဒီမှာကျွန်တော်တို့ထည့်ထားပြီးသားဘယ်လောက်လဲ 192.168.10 network နဲ့ vlan 20ဆိုရင် 192.168.20 network အဲ့တော့ last network တွေကိုကျွန်တော်တို့က through ရဲ့ interface နေနဲ့ပြီးမယ် 192.168.10.254select 24ပြီးတော့ interface ကဘယ်ကိုပေးမှာလဲဆိုရင် vlan interface name ဖြစ်တဲ့ id ကိုပေးမယ်နောက်တစ်ခုက20 vlan less ip ကို vlan interface name ဖြစ်တဲ့ hr ကိုပေးမယ် ip address ပေးပြီးသွားရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင် number 3ကကျတော့ bridge interface ဆောက်မယ် number 4က bridge interface ဆောက်မယ် bridge interface ဆောက်မယ်နှစ်ခုဆောက်မယ် bridge interface နှစ်ခုကဒီကောင်လေးတွေပေါ့နော် bridge interface က id အတွက်တစ်ခု hr အတွက်တစ်ခုဒီပို့လေးတွေပါတယ် bridge interface နှစ်ခုဆောက်မယ်ဒါဆောက်ပြီး select interface bridge at name ကကျွန်တော်တို့ id-vlan လို့ပေးလိုက်မယ် vlan 30လို့ပေးမယ် now at name က hr-vlan 20လို့ပေးလိုက်မယ်အဲ့တော့ bridge name ဆောက်ပြီးသွားရင်ကျွန်တော်နံပါတ် 5 ကျတော့ port assign လုပ်မယ် port assignment လုပ်မယ် port assignment ကသက်ဆိုင်တဲ့အဲ့ဒါ port assignment ကသက်ဆိုင်တဲ့အဲ port assignment နဲ့ vlan assignment ကိုတစ်ခါလေးလုပ်လိုက်တော့မယ်နော် port and vlan assignment လုပ်လိုက်မယ်vlan assignment လုပ်လိုက်မယ်အဲ့တော့ port ကဒီမှာဆိုရင်ကျွန်တော်တို့က ether 23 ရာ vlan 30ထဲမှာပါတယ် ether 4နဲ့ 5 က vlan 30ထဲမှာပါတယ်အဲ့တော့ port interface ရော port ရောကို port ရော vlan ရောကိုတစ်ခါလေး assign လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့က
เราลงเลยส่วนนี้ select interface bridge port ส่วนนี้ว่าอย่างไรไหมเรา assign ลงไปปุ๊บว่า add bridge เป็น interface เลยส่วน id แต่ VLAN จะเสียเดียวกูโอ้เทมเป็น interface ก็จะนั่นรู้อีตา2เลยเทมเองนะอีตา3เลยเทมเองปีรอ VLAN มาเทไลน์ไหมเรา VLAN ก็ id ป่ะเทไลน์အဲ့လိုမျိုးပဲနောက်ထပ် HR ကိုလည်းကျွန်တော်တို့ထည့်မယ် HR က HR bridge က HR dash VLAN 20ကို interface အနေနဲ့ကအောက်က interface တစ်ခုဖြစ်တဲ့ ether 4နဲ့5ကိုထည့်မယ် ether 4ရဲ့ether 5တော့ VLAN မှာထည့်လိုက်မယ် VLAN က HR နော်အဲ့လိုထည့်ပြီးသွားရင်ကျွန်တော်တို့ကswitching table ကိုချက်ကြည့်ထားမယ် communication မလုပ်ဒီမှာကျွန်တော်တို့ရဲ့ဒီ micro disk ရဲ့ switch table ကိုချက်ကြည့်မယ်ဆိုတော့ကျွန်တော်ဘယ်လိုထည့်မလဲဆိုရင် select interface bridge tail ဝင်မယ်အဲ့မှာကျွန်တော်တို့က host print နဲ့ချက်ကြည့်လိုက်မယ်အဲ့တော့ဒါ switch table ရောက်သွားပြီအဲ့တော့ switch table မှာ loss ရဲ့ဒီ ethernet တွေ ether interface တွေရဲ့ main address တွေပဲရှိတယ် interface တွေရဲ့ main address ရဲ့VLAN ID ရဲ့ MAC address ရှိတယ်ဒါပဲရှိသေးတယ် communication မလုပ်သေးဘူးအော်ဒါတွေကကျတော့ bridge name တွေဒါတွေက bridge name တွေဒီ bridge ထဲမှာဒီ bridge ထဲမှာဘယ်ကောင်တွေပါလဲဆိုရင် ether 2ရဲ့ ether 3ရဲ့ VLAN i VLAN 10ရဲ့ name ပါတယ်ဒီ HR VLAN 20ထဲမှာဘယ်ကောင်ပါလဲဆိုရင် ether 4ရဲ့ ether 5ရဲ့ HR VLAN interface ရဲ့ပါတယ် okay အဲ့ဆိုကျွန်တော်တို့ကခုနကတော့ communication လုပ်လို့မရတဲ့ဒီဘက်E0 PC3 နဲ့ PC4 ကိုပင်းကြည့်မယ် PC5 နဲ့ PC VPC 6ကိုဒီဘက်ကိုပင်းကြည့်မယ်ပေါ့အဲ့တော့ကျွန်တော်တစ်ချက်ပင်းကြည့်မယ်ပြီးရင် MAC address တွေပဲပါကြည့်မယ်ပေါ့နော်အဲ10.2ကိုပင်းကြည့်လိုက်မယ် Okay ရပါပြီ10.2ကိုပင်းပြီးပါပြီနောက်တစ်ခါ PC5 ကနေပြီးတော့PC5 ကနေပြီးတော့ PC VPC ဒီကောင်ကိုပင်းကြည့်မယ်ဒီကိုပင်းကြည့်မယ်โอเคยาดาบิเอ้าဆိုကျွန်တော် MAC address တွေကိုတစ်ချက်ကြည့်ကြည့်မယ် MAC address ဘယ်လိုထပ်ပေါ်လာလဲโอเค MAC address မှာကျွန်တော်တို့ကကြည့်မယ်ဆိုရင်ဒီကောင်းရဲ့ MAC address ကဒီကောင်းရဲ့ MAC address က PC show IP နဲ့ကြည့်ရင်ကျွန်တော်တို့ဘယ်လောက်လဲ6803နော်အဲ့တော့6803ကဘယ်ရနေဝင်လာမလဲ ether 2ကနေဝင်လာမယ် ether 2ကနေဝင်လာပြီးတော့ PC 4ဘယ်လိုသွားမလဲဆိုရင် show IP နဲ့ကြည့်မယ်6804ကိုသွားမယ်6804ကိုသွားမယ်6804ကိုပဲ ether 3ကိုသွားမယ်เนาะ interface တွေထပ်တိုးလာပြီเนาะโอเคထုံနည်း၎င်းပဲဒီမှာဆိုရင်လည်း VPC 5ကအာ6805ကဘယ်ကိုသွားမလဲဆိုရင်6805က ether 4နဲ့ဝင်လာမယ်6805က ether 4နဲ့ဝင်လာမယ် HR VLAN နဲ့ HR VLAN နဲ့ကနေ6805နဲ့ဝင်လာမယ်သူသွားမှာက VPC 6806ကိုသွားမယ်အဲ့တော့6806ကိုသွားမယ်6806 ether 5ကိုသွားမယ်ဒါဆိုရင်တို့နှစ်ခုအချင်းချင်း communication ပြီးပြီ HR bridge ထဲမှာ HR interface နှစ်ခုရှိတယ် HR ID bridge ထဲမှာ ID နှစ်ခုရှိတယ် HR ထဲမှာ HR ရဲ့ interface နှစ်ခုရှိတယ် okay ဒါဆိုရင်ဒီဘက်ချမ်းပြီးသွားပြီအဲ့တော့ဒီဘက်ချမ်းပြီးသွားပြီဆိုဒီဘက်ချမ်းမှာကျွန်တော် management ID ကမထည့်လိုက်ရသေးဘူးအဲ့တော့ကျွန်တော် management ID က assign လုပ်လိုက်မယ်အဲ့တော့ဒီမှာနောက်ဆုံးက management id assign လုပ်မယ် MGMD เนาะ management ip ကို assign လုပ်မယ် management ip အဲ့တော့ management id ကကျွန်တော်တို့ assign လုပ်မယ်ဆိုရင်အဲ့တော့ select interface bridge tail ကိုသွားမယ်အဲ့တော့ bridge name ပေးမယ် h bridge tail ကိုသွားမယ်h name ပေါ့ name ကကျွန်တော် mgmd လို့ပေးလိုက်မယ်အဲ့တော့ mgmd လို့ပေးပြီးသွားရင်အဲ့ဒီ mgmd ကိုကျွန်တော်တို့ ip address ပေးမယ် ip address ပေးမယ် ip address နောက်ဆုံးမှပေးပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင် port assign လုပ်မယ်ပထမဆုံးက bridge name ပေးမယ် number 2က port assign လုပ်မယ် number 3က ip management ip ပေးမယ်ပေါ့နော်MGMD IP ပေးမယ်ဒါနံပါတ်အဲ့ဒါဆိုရင်ရပြီပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အခုနေ management IP ကိုအပြင် host ကနေကျွန်တော်
นรัวนี่ยาดีคอมมิวนิเคชั่น1921885.50โอเพนจีนี่ยาดีอเทยอะไรยังไม่ได้เนาะโอเคอ่ะส่วนนี้จารย์เนี่ยแมเนจเมนต์เนมไปพี่ตัวพี่เนมไปพี่ตัวพี่ปูอไซน์ลงมั้ยเออปูอไซน์ลงมั้ยส่วนนี้ปูโหลย้ายได้มั้ยอไซน์ลงมั้ยปูอ่ะบาเลยส่วนนี้จารย์เราอ่ะ h bridge ก็เบเดอเท่มาเลยส่วน mgmg เดียวอินเทอร์เฟซเบอินเทอร์เฟซเท่มาเลยส่วนนี้ทีมาจารย์เราอินเทอร์เฟซ eta 0เท่มั้ย eta 0 1ป่ะเนาะ eta 1เท่มั้ย management เนี่ยใช้ท่าล่ะ eta 1เนี่ยแท้ท่าล่ะ eta 1เนี่ยแท้ท่าได้ p ip address ไปมั้ยแล้ว ip address ส่วนนี้ select ip address ก็ตัวมั้ย @address ก็ 192.168.50 select 24 interface က mgmd ကိုပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ gateway ကိုဒီကနေတစ်ချက်ပင်းကြည့်လိုက်မယ်ပင်း 192.168.85.2 ဆိုကျွန်တော်တစ်ချက် root ကိုပြန်ထွက်ပြီးတော့မှပင်းကြည့်မယ်ပင်း 192.168.85.2 ကိုပင်းကြည့်လိုက်မယ်โอเคပါပြီအဲ့တော့ host ကနေပြီးတော့ microtik ကနေပြီးတော့အပြင် host ကဲ gateway ကိုပင်းလို့ရပြီအပြင်ကလည်းပင်းလို့ရပြီဆိုရင်ဒီကောင် management ip အဆင်ပြေပါတယ်ပေါ့နော်ဒါပထမတော့မရဘူးအခု okay ပါပြီနောက်တစ်ခါဒီဘက်ကိုလည်းဒီဘက်ကိုကြတော့ကျွန်တော်တို့က gui နဲ့လုပ်မှာဆိုတော့ဒါ command line နဲ့လုပ်ရတာဒီ lan and tran ကိုကျွန်တော်တို့ command နဲ့လုပ်လိုက်တာ cm command line ပေါ့နော် cm နဲ့လုပ်ရတယ်ဟိုဘက်ကိုကြတော့ကျွန်တော်ဝင်ပေါ့ဒီဘက်ကဆွစ်ကိုကြတော့ကျွန်တော်ဝင်းပေါင်းနဲ့လုံပါပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကဆွစ်1တော့ပြီးသွားပြီဆွစ်1ပြီးသွားတော့ကျွန်တော်ဆွစ်2ကိုသွားမယ်ဆွစ်2ကြရင်တော့ကျွန်တော်တို့ဘယ်အားနဲ့သွားမလဲဆိုရင်ကျွန်တော်တို့command line နဲ့သွားမယ်ပေါ့နော်အဲ့တော့ command line နဲ့သွားမယ်ဝင်းပေါင်းနဲ့သွားမယ်ဆိုရင်ကျွန်တော်ဝင်းပေါင်းကိုဖွင့်လိုက်မယ်ကိုဆွဲရနေပြီတော့အဲ့တော့ကျွန်တော်တို့အခုဒီ command line နဲ့သွားဖို့ကဝင်းပေါင်းမှာသူကဒီကောင်ရဲ့အားသာချက်က layer 2 map layer 2နဲ့လည်းကျွန်တော်တို့လှမ်းပြီးတော့ configuration လုပ်လို့ရတယ်เนาะအဲ့တော့ဒီမှာဆိုရင် IP address မရှိတာကကျွန်တော်တို့ switch 2ပဲ now identity ကလည်းကျွန်တော်တို့မပြောင်းထားသေးဘူးเนาะဒါဆိုရင်သူက layer 2 map address နဲ့ချက်ချင်းprogress ကိုတွေ့တယ်သူရဲ့ winbound application နဲ့ win microtik ကတန်းတွေ့တယ်တန်းတွေ့ပြီးဒီထဲဝင်ပြီးတော့ configuration လုပ်ရင်ကျွန်တော်ဘယ်ကိုရောက်မလဲဆိုရင် switch 2ကိုရောက်မယ်တကယ်လို့ switch 1ဆိုရင်ဒီနေရာမှာသူက IP address က management IP address ကပေါ်ပြီးသား 192.168.85.15 ဆိုရင်ပေါ်လာနိုင်မယ်ခဏနေပေါ်လာနိုင်မယ်နည်းနည်းလေးကြာเนาะအဲ့တော့ကျွန်တော်ဒီထဲကိုပဲဝင်ပြီး config ကလုပ်လိုက်တော့မယ်အဲဒါအခုဝင်တဲ့ဥစ္စာက mac address နဲ့ဝင်တဲ့အတွက် layer 2နဲ့ဝင်ပြီးတော့ management လုပ်တာတကယ်လို့ ip နဲ့လုပ်ချင်ရင်ကျွန်တော် switch 1လုပ်ချင်ဒီနေရာမှာ 192.168.50 နဲ့ဝင်လိုက်ရင် switch 1ပေါ်ရောက်သွားမယ်အဲ့တော့ကျွန်တော်တို့ management ip တွေကလိုတဲ့ network မှာတိုက်တဲ့နေရာနဲ့လှမ်းပြီးတော့ဒီ switch တွေ router တွေကို config ကလုပ်ဖို့အတွက်က management ip လိုတယ်ပေါ့เนาะဟောဒီထဲဝင်လိုက်မယ်အဲ့တော့ဝင်ပြီးသွားရင်ဒီကောင်တော့ကျွန်တော်တို့ကဗာလဲခုနကတော့ပြောသလိုဝင်းပေါင်းနဲ့လုပ်မှာဆိုတော့ဝင်းပေါင်းနဲ့လုပ်မယ်အဲ့တော့ဝင်းပေါင်းနဲ့လုပ်မယ်ဆိုတော့ကျွန်တော်ပထမဆုံး management ip ကိုပေးလိုက်မယ်ဟိုဝင်းပေါင်းနဲ့ကတော့ gui ကတော့ click click တွေနဲ့ကျွန်တော်တို့လုပ်ရမယ် command line ကတော့ကိုတိရဆိုရင်မြန်တယ်အဲ့တော့ကျွန်တော်တို့ management ip ကိုအရင်ပေးမယ်ဆိုရင် bridge tail ကိုသွားမယ် name ကိုစောက်မယ် name က mgmd ပေါ့ mgmd သူကဗာနဲ့သဘောတရားတူလဲဆိုရင်ခုနကတော့ဒါနဲ့သဘောတရားတူလဲ bridge name ပေးတာပေါ့နော်press name ပေးတယ်ပြီးတော့ port assign လုပ်မယ်ဆိုရဲဆိုတော့ port assign ကကျတော့တစ်ချက်ကြည့်မယ်ဘယ်ကောင်နဲ့ချိန်ထားလဲဆိုရင် eta 1နဲ့ပဲချိန်ထားတယ်သူကလည်းအဲ့တော့ eta 1က port assign လုပ်မယ်ဆိုရင် port ကိုသွားမယ် eta 1ကိုယူလိုက်မယ် okay နံပါတ်3ကကျတော့ management ip ပေးရမယ်ဆိုရင် ip တဲက address ထဲမှာ plus ဘယ်လောက်လဲ 192.168.85.51 လို့ပေးလိုက်မယ် select 24အဲ့ကောင်ဘယ်ကိုသွားမလဲဆိုရင်ဘယ်ကိုသွား interface လဲဆိုရင် mgmd interface ကိုပေးပါ okay ဒါဆိုရင်ရပြီဒါဆိုရင်ဒီတိရနေပြီးတော့ကျွန်တော်တို့အပြင် gateway ကိုပင်းကြည့်မယ် 192.168.85.2 ကိုပင်းကြည့်လိုက်ထွက်သွားပြီဆိုရင်ကျွန်တော်တို့1 or 2 or ကို management ip ရပြီကျွန်တော် layer 3နဲ့ပြန်ဝင်ပြမယ်ပေါ့နော် 51 ကိုပင်းကြည့်လိုက်ရပါပြီဒါဆိုရင်ကျွန်တော်အခုဘာနဲ့ဝင်နေလဲဆိုရင် mac address နဲ့ရနေပြီးတော့ mac address နဲ့ဝင်နေရနေပြီးတော့ကျွန်တော် 48c mac address နဲ့ဝင်ရတယ် ip နဲ့ပြန်ဝင်ပြမယ်ဒီနေရာမှာကျွန်တော် ip ရိုက်လိုက်အောင်မယ်เนาะအဲ့တော့ layer 2 mac address ကနည်းနည်းလေးသူက discovery ပေါ့ cisco ရဲ့ neighbor discovery protocol တူတယ်เนาะဒီမှာပေါ်လာမှာเนาะအဲ့တော့ကျွန်တော်ကမစောင့်နိုင်တော့တခါလေ layer 3ရဲ့ ip address ကိုတန်းရိုက်လိုက်ပြီးတော့ config ကဝင်လိုက်မယ် config ကတော့ 85.851 ပေါ့အဲ့တော့ကနေလောက်လိုက်မယ်ထုံးစံတိုင်းဒီမှာဘယ်ရောက်ပါလဲ layer 3 mac address နဲ့51နဲ့ဝင်လိုက်ပြီအဲ့ထုံးစံတိုင်းကျွန်တော်ဘာစလုပ်မလဲဆိုရင်ဒီ vlan နဲ့ trunk ကိုစလုပ်မယ်ဆိုတော့ host name အရင်ပေးမယ်
IB เนี่ยก็ identity ป่ะเนาะ host name อีไปมั้ยสรุป sorry system เนี่ยก็ identity sw2 ไปได้มั้ย sw2 ไปพี่เจอ vlan นี่ create ลงมั้ยเนาะ vlan นี่ create ลงมั้ยแล้ว i interface เนี่ยก็ vlan เนี่ยมา vlan นี่ create ลงมั้ยสรุปเราไปมั้ย vlan เนี่ย id vlan id อ่ะ30interface ก็ဒီမှာ switch to switch ချိန်ထားတယ် ethernet 6 eth 6ကိုပေးရမယ်เนาะအဲ့တော့ eth 6ကိုပေးမယ်ဒီမှာ interface က eth 6ကိုပေးလိုက်မယ် okay နောက်တစ်ခါasha vlan 20ဘယ်ကောင်ပေးမလဲ eth 6ကိုပေးလိုက်မယ် okay အဲ့ဆိုရင် layer 3 ip ကဒီမှာနှစ်ခုဒီမှာ packet အနေနဲ့တော့ကျွန်တော်ထည့်လိုက်မယ်เนาะတူစီက layer 3 ip ထပ်ပေးမယ် vlan interface တွေကိုအဲ့တော့layer 3 layer 3ကိုနောက်မှကျွန်တော်ပြင်ကြည့်မယ်เนาะနောက်မှဒါပြဿနာမရှိဘူးအခုကတော့နှစ်ချမ်းဟိုဟိုဘက်ကိုကျွန်တော် gateway ထားမှာဆိုတော့ layer 3ကို loss ထားအောင်မယ်เนาะကျွန်တော် connection address ဆိုရင်တော့လိုတော့လိုတယ်เนาะ loss ဆိုကျွန်တော်တို့ gain ရထားထားမယ်အဲ့တော့ပေးရင်တော့ the same 254လို့တော့ပေးလို့မရဘူးကျွန်တော်တို့ backend အနေနဲ့253ဆိုပြီးတော့ different network တစ်ခုပေးမှရမယ်ဟို loss ဒီကောင်ကိုနှက်ထားရမယ်เนาะအဲစောက်တာလွယ်လွယ်တော့လွယ်တယ်ကျွန်တော်ခါရက်ထည့်ပြလိုက်မယ်ဒီကောင်ကို40253အနေနဲ့ကျွန်တော် backend အနေနဲ့နောက်ထပ် IP တစ်ခုအနေနဲ့ပေးကြရမယ်เนาะအဲ့တော့ IP ထဲမှာ address ထဲမှာအဲ 192.168.10.253 select testing path အတွက်ထည့်လိုက်မယ်ဒီ gateway ကိုကျွန်တော် layer 3အနေနဲ့အဲ့ကောင်ဘယ်ကောင်ပေးရမလဲဆိုရင် ID ပေါ့ ID ရဲ့နောက်တစ်ခုက 192.168.10.253 select 24ဒီကောင်ဘယ်ကောင်ပေးမလဲဆိုရင် HR ကိုပေးလိုက်မယ်ပေးပြီး bridge interface တွေစောက်မယ် bridge ကိုသွားမယ် bridge interface ကနှစ်ခုစောက်မယ် id dash vlan 30 yeah နောက်တစ်ခါ hr dash vlan 20 yeah ပြီးပို့နဲ့ vlan assign လုပ်လိုက်မယ်ပို့ကိုသွားမယ် vlan assign လုပ်မယ်ဆိုရင် id ထဲမှာပါတဲ့ပို့တွေကိုကျွန်တော်တို့ချက်ကြည့်မယ်မနော်အဲ့တော့ ID ထဲမှာပါမာက2ရယ်3ရယ်ဆိုရင်2ကိုရွေးမယ်နောက်က ID VLAN ထဲမှာပါတာက3ကိုရွေးမယ်နောက် VLAN ကထပ်ပြီးတော့ assign လုပ်မယ် ID ထဲမှာပါတဲ့ VLAN က ID ပဲနောက် HR VLAN 20ကကျတော့45 HR ထဲမှာ VLAN က4ရယ်ไอ้ชาเนี่ยมาก็ไฟเยฟีลแอนด์ไอดีโอว่าแท้ๆไล่มั้ยไอ้ชาถ้าဆိုရင်โอเคပါပြီဒါဆိုရင်ကျွန်တော်တို့ communication လုပ်ကြည့်မယ် browser mac address ကိုတစ်ချက်ကြည့်ကြည့်မယ် mac address က select interface bridge host brain နဲ့ချက်ကြည့်မယ် browser mac address ကဒီတိုင်းပဲရှိတယ်အဲ MGND ပေါ့နော်ဒါပဲရှိသေးတယ် host မလာသေးဘူးအဲ့တော့ကျွန်တော်ပင်းကြည့်မယ်ပင်းကြည့်ပြီးတော့ MAC address ကိုတစ်ချက်ကြည့်ကြည့်မယ်အဲ့တော့ဘယ်လိုပင်းကြည့်မလဲဆိုရင်ကျွန်တော် PC 7ကနေ PC 8ကိုပင်းကြည့်မယ် PC 7ကနေ PC 8ကိုပင်းကြည့်မယ် PC 7ကနေပြီးတော့ ping 192.168.10.4ကိုပင်းကြည့်လိုက်မယ် okay ဝါပြီ 10.4 ကိုပင်းလိုက်တာ okay ဝါပြီ9ကနေ30ကိုပင်းကြည့်မယ်9ကနေပင်192.168.20.4ဒါလည်း okay ပါအဲ့ဒါဆိုဒီမှာကျွန်တော် mac address ကိုချက်ကြည့်ကြည့်မယ်အဲ့တော့ mac address ကဒီမှာဝင်လာပြီအဲဒီကောင်ရဲ့ mac address က pc 7ရဲ့ mac address က show ip နဲ့ကြည့်လိုက်ရင် 6807 ဒီမှာဝင်လာလိုက်မယ် 6807 က 68076807ကဘယ်ရောက်လာလဲဆိုရင် ether 2ကနေဝင်လာတယ်ဒီမှာเนาะ ether 2ကနေဝင်လာတယ် ether 2ကနေ listing landing လုပ်မယ်သူနောက်ထပ်ပို့မဲ့ဥစ္စာ ether 3ကဘယ်လောက်မှရှိတယ်ဆိုရင် pc 8မှာရှိလိုက်ရင် 6808เนาะ6808ကဘယ်ရောက်လာလဲ ether 3 6803က ether 3ရလာတယ်เนาะ okay နောက်တစ်ခါ pc 9ကိုကြည့်လိုက်မယ် show ip 6809အဲ့6809ကဘယ်ရလာလဲဆိုရင် ether 4နော် ether 4ကလာတယ်အဲ့တော့ ether 5ကဘယ်ရသွားမလဲဆိုတော့ 680a ကနေသွားရမယ်အဲ့တော့ဒီကောင်ကြည့်အောင်
680e ก็นี่ถั่วมา show ip มาเลย 680e เนาะถ้าဆိုရင် तू อ่ะถ้า switching subway mac address တွေကိုကြည့်တာโอเคถ้าဆိုရင်ကျွန်တော်တို့ hotspot ဒီဘက်ကို connection ping ကြည့်အောင်ရလားမရလားပထမဆုံး gateway ip အချင်းချင်း ping ကြည့်မယ် ping ကြည့်မယ်ဆိုတော့ကျွန်တော်တို့ root ကိုပြန်ထွက်လိုက်မယ် ping 192.168.10.254 ကိုဆိုပေးရပင်းကြည့်မယ်ဆို 192.168.10.253 ရပင်းကြည့်မယ်โอเคရတယ် gateway ip ချင်းချင်းအဲဒါဆိုရင်ကျွန်တော်တို့ဒီ gateway ip ချင်းချင်းပင်းလို့ရပြီဆိုရင်ကျွန်တော်တို့ hotspot ဒီဘက်မတူညီတဲ့အဲ the same vlan ကို different switch ကနေပြီးတော့ကျွန်တော်ပင်းကြည့်အောင် different location ကနေအဲ့တော့ဘယ်ကသွားမလဲဆိုရင် pc 3ကိုသွားမယ် pc 3ကနေပြီးတော့ကျွန်တော်ဒီဘက် 3 နဲ့ 4 ကိုလှမ်းပင်းကြည့်မယ်နော် 3 နဲ့ 4 ကိုလှမ်းပင်းကြည့်မယ်အဲ့တော့pin 192.168.10.3 โอเคပါပြီဟိုဘက်ကဒီ switch ကနေပြီးတော့ဒီဘက် different switch ရဲ့ vlan နဲ့ကိုသစိမ့် vlan နဲ့ကိုလှမ်းပင်းပြီးပါပြီနောက် 4 ကိုလည်းပင်လိုက်ပြီโอเคပြီးရင်ကျွန်တော်တို့ဒီဘက် pc 5ကနေပြီးတော့ same vlan different switch ကိုလှမ်းပင်းကြည့်မယ်အဲ့တော့ pc 5ကနေပြီးတော့ pin 192.168.20.3 ရဲ့အဲ 20.4 ရဲ့ပင်ပြီးပါရင်အပြီးရင်ကျွန်တော်တို့ကဒီတစ်ခါကျတော့ဘာလုပ်မလဲဆိုရင် different vlan different switch ကိုပင်ကြည့်မယ်အဲ့တော့ different vlan ဆိုတာ vlan 10ကနေပြီးတော့ vlan 20ပြီးတော့ vlan 10အဲဒီဘက် vlan ကနေပြီးတော့ကျွန်တော်တို့ဒီဘက် vlan ကိုပင်းကြည့်မယ်ဒီဘက် vlan ကိုကျွန်တော်တို့ပင်းကြည့်မယ် vlan 20ရဲ့ကိုပင်းကြည့်မယ်အဲ့တော့ပြောချင်တာကတော့ different switch different vlan ကိုကျွန်တော်ပင်းကြည့်မယ် different vlan different switch တွေကိုအပြန်အလှန်ပင်းကြည့်မယ်10ကနေ20ကိုပင်းကြည့်မယ်20ကနေ10ကိုပင်းကြည့်မယ်ပေါ့နော်အဲ့လိုမျိုး communication လုပ်ကြည့်မယ်အဲ့တော့စပြီးတော့ပင်းမယ် PC 3ကိုသွားမယ်ပြီးပြီးရင်ကျွန်တော်တို့ gateway တွေကိုအရင်ပင်းကြည့်မယ်the same as step by step 192.168.10.254 ping လို့ရလားโอเคရတယ်ပြီးရင် 20.254 ကိုလည်းပင်ကြည့်မယ်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီကနေပြီးတော့ different vlan တွေကိုလှမ်းပြီးတော့ပင်ကြည့်တော့မယ်အဲ့တော့ ping အခုဒီမှာရှိတာကသူ့ရဲ့ IP ကဘယ်လောက်လဲ10 vlan 10မှာရှိတာအဲ့ဒါကိုမတူညီတဲ့ကျွန်တော် network တွေကိုပင်ကြည့်မယ် 192.168.20.1 ကိုပင်ကြည့်မယ်20.2 ကိုပင်းကြည့်မယ်20.3ကိုပင်းကြည့်မယ်20.4ကိုပင်းကြည့်မယ်အကုန်ရနော်အဲ့ဒါဆိုကျွန်တော်တို့ PC5 ကလည်း20ကနေပြီးတော့လည်း10ကိုအကုန်လုံးပင်းလို့ရပြီနော်အဲ့ဒါဆိုရင် pin 192.168.10.2ရဲ့ default IP က20 network ဆိုတော့ VLAN 20နော်အဲ့ဒါကိုပင်းကြည့်မယ်10ဘက်ကို 192.168.10.1 ရဲ့10.2 ရဲ့ 10.3 ရဲ့ကိုပင်ကြည့်မယ်အကုန်ရနော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဘာတွေပါသွားမလဲဆိုရင်ကျွန်တော်တို့ VLAN နဲ့ Trunk လောက်တာကို Command Line ရဲ့လုပ်ပြတယ်ဝင်းပေါက်ကလည်းလုပ်ပြတယ်ပြီး Management IP လည်းလုပ်ပြတယ်နော်အဲ့ဒါကြီးကျွန်တော်တို့ရမယ်အဲ့တော့ဒီကောင်ကလည်းသဘောတရားတော့ဒီ Switching တို့ Basic သဘောတရားလေးတွေနားလည်ရဲဆိုရင်ကျွန်တော် Brand တွေကတော့အများကြီးမြဲဒီသဘောတရားတွေနေပဲသွားမှာပေါ့နော်အဲ့တော့ Communication အကုန်လုံးမိသွားမယ်အဲ့တော့နောက်ထပ်လက်ပြရင်ကျွန်တော်တို့မလုပ်မလဲဆိုရင်ဒီနှစ်ခုကိုကျွန်တော်တို့က route လုပ်ပြမယ်အဲ့တော့ဒီ inter ether sit တွေက route ဖြစ်မှာပေါ့နော် layer 3 address တွေဖြစ်မယ်ဒီဘက်တွေကတော့ vlan ဒီတိုင်းပဲနှစ်ခုရှိမယ်အဲ့ဒါနှစ်ခုကိုကျွန်တော်မလုပ်မလဲဆိုရင် round network နဲ့ဟိုဘက်ဒီဘက်ကိုမိအောင်ပြမယ်ပေါ့နော်အဲ့ဒါပြီးရင်တော့နောက်ထပ်ကျွန်တော်တို့တခြား firewall တွေနဲ့ပါကျွန်တော်ဖြည်းဖြည်းချင်းချိန်ပြသွားမယ်โอเคတကယ်လို့မရှင်းတာရှိရင်ကျွန်တော်တို့မေးလို့ရတယ်အဲတကယ်လို့အကျိုးရှိရဆိုရင် like and share လုပ်ပေးပါโอเคကျေးဇူးပဲနော်